ဒီနေ့မှာတော့ဆန်လီရောပရိသတ်ကြီးကိုအရန်ကိုဟော်နေတဲ့သတင်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်။ဒီနေ့မှာတော့ Facebook လူမှုကွင်းစာမျက်နှာပေါ်မှာအရန်ကိုဟော်နေတဲ့သတင်းလေးတစ်ပုဒ်ရှိပါတယ်။အဲ့ဒါကတော့စီတူဝင်းရဲ့ကာမလေးဟာရင်းရင်းနဲ့စီတူဝင်းတို့အကြောင်းကိုအားလုံးသိအောင်ချပြလာတာပဲဖြစ်ပါတယ်။တရုတ်ဆောင်စီသူဝင်းနဲ့ရွံ့ရွံ့တို့ကတော့ဒါပဲဒိတ်တင်ဆိုတဲ့အစီအစဉ်မှာအတူတကွာအလုံးလောက်ကန်ရင်ရှင်နေခဲ့ကြတာပဲဖြစ်ပါတယ်ဒါပဲဒိတ်တင်အစီအစဉ်မှာရွံ့ရွံ့ကအောင်မင်းခန့်ရဲ့ပါတနာဖြစ်တယ်လို့စီသူဝင်းကလည်းတစဉ်ထူးမြင့်ရဲ့ပါတနာဖြစ်ခဲ့ပါတယ်ပရိသတ်တွေကလည်းဒါပဲဒိတ်တင်အစီအစဉ်တွေကအတွေ့လိုက်အတိုင်းစီသူဝင်းနဲ့တစဉ်ထူးမြင့်ကိုသဘောတူခဲ့ကြပေမဲ့တကယ်လက်တွေ့မှာတော့စီသူဝင်းနဲ့ချစ်နေတာဟာရွံ့ရွံ့ဖြစ်ကြောင်းကိုစီသူဝင်းရဲ့ကောင်မလေးကယခုလိုပဲချပြလာတာပဲဖြစ်ပါတယ်စီတဝင်းရဲ့ကောင်မလေးဟာအောက်တန်းကျတဲ့လောရက်တွေကိုလုတ်ခံရမယ်လို့ဘဝမှာမထင်ခဲ့ဘူး။ဒီလိုမျိုးတစ်ခါမှမကြုံခဲ့ဘူး။လူပံဝင်ကျင်မှာနေပြီးစီမဆောင်ကြတာ။အန်အောလွဲ့လို့မိန်းကလေးချင်းကိုချင်းမဆာနာပဲတည့်ရနဲ့လောရက်ကြလို့ကိုတင်တာ။အားလုံးကိုဘာမှမပြောပဲကိုပဲတက်တက်လုံချောင်းနဲ့နေပါညင်ခံပေးနေတာ။မပြောတတ်လို့မဟုတ်ဘူး။တိတ်ခါကြမှာဆိုလို့ကာကွယ်ပေးနေခဲ့တာ။အခုဓာရီတင်ရတယ်ဆိုတာကလည်းအစတည်းကလွတ်လွတ်ပေးပြီးသားမို့နှစ်ရလုံးလွတ်လွတ်လပ်လပ်ကြိုက်လို့ရတယ်တွဲလို့ရတယ်တန်တာမနေဘူးအခုလဲလွတ်ပေးထွက်သွားပေးဆိုတာထွက်မသွားပဲငါ့ကိုလိုက်နှောက်ရှင်းနေလို့တင်တာငါ့ကိုလာမိုင်ရင်ချာနေလို့တင်တာဆိုပြီးတော့တင်လာခဲ့တာပဲဖြစ်ပါတယ်အဲ့ဒီ program စကလေးကနေအခုထိဆဲခန့်ဆိုခန့်နေတိုင်း messenger ကနေ fan တွေဆဲတာနေတိုင်းခံခဲ့ရပေမဲ့အပြုံးမပြက်တိခံပေးခဲ့တယ်ဆဆကလေးကသူတို့ပဲဝိုင်းပေးစားပြီးကိုဟာကိုနေတာကိုလည်းတက်တက်ကြီးတွေဆဲခံရတာကိုဘက်မှာမရှိပဲအောင်မြင်မှုမှာตายရနေခဲ့လို့ဘာတခွင်းမှမပြောပဲလွှတ်ပေးခဲ့တယ်။ကိုဘွားနဲ့ကိုနေကြရအောင်ဆိုပြီးဇန်နဝါရီ31မှာစပြတ်သွားတယ်။အဲဒီကတောက်လျှောက်ဖုန်းတွေဆက်တောင်းမှန်းအင်တွေလာသွားလျာလိုက်ပြီးပြုပြင်မှမယ်ပြောင်းလဲပါမယ်မရှိပဲမနေနိုင်ပါဘူး။ဗဇက်ကတောက်လျှောက်ပြောတယ်နော်။သူတို့စကားပြောပုံဆိုပုံရဆိုရင်နင်တို့စကြိုက်တာဖေဖော်ဝါရီ7ခွင်နဲ့ရှင်လို့သေးတော့မယ်။ငါကဖျက်လို့ငါနဲ့မခွဲနိုင်လို့နှစ်သိမ့်ပေးတာရရန်ပြောရရင်ဟိုဘက်ကတယောက်ကလည်းတည့်ရဲ့သားနဲ့ဖြစ်ကြတယ်ဒီကြားထဲနေတို့တွေဘလို့တွေဖြစ်ဖြစ်ငါနဲ့မဆိုင်လို့တီးခန့်ပေးနိုင်သေးတယ်အခုတော့ငါနဲ့ပြန်တွဲမယ်ဆိုပြီးငါမွေးနေပြီးတော့ဆုံးဖြတ်ကြတယ်အဲ့ဒီအထီကိုဟိုမေမာကမွေးနေမှာတေချာလှုပ်ပေးလိုက်လို့မှားတယ်အောက်တန်းကြားလိုက်ကြတာငါမသိရင်ဘယ်ချိန်ထိခံရမှာလဲငါနဲ့ပြန်တွဲမယ်ဆိုပြီးငါစီလာငါနဲ့ခီးပါလိုက်ပြီးနင်တို့ကငါဘေးမှာထားပြီး miss you ကိုကို love you baby ခီးမှာပြောခဲ့ကြတယ်เนาะဘာဝယ်ခဲ့ရမလဲဖြစ်နေကြတာဘလို့စိတ်နဲ့လဲငါနဲ့ရှင်နေပြီး9 month anniversary တဲ့စိတ်ဓာတ်တွေကစဖို့ကောင်းလိုက်တာငါနဲ့ပြန်တွဲမယ်ဆိုဖြက်လေးမဖြက်ဘဲနှစ်ရလုံးတည့်ရနဲ့ခွေးဆက်ခင်းကြတာငါလည်းမစွဲခေါ်ထားဘူးနေ့ပါနဲ့ငါနဲ့မခွဲနိုင်ဘူးဆိုပြီးပြန်လာတယ်ပြီးတော့ဖောက်ပြန်တဲ့ဟိုဘက်ကလည်းလက်ခံတယ်ဒီကြားထဲဝင်ရမ်းပါလို့ပြေးရတယ်။ကိုပဲဖြစ်တယ်ပြက်နေတာတောင်းလက်ကျန်တန်ရုံစင်နဲ့ငါဘက်ကအတတ်နိုင်ဆုံးအကုန်လုပ်ပေးခဲ့တယ်။တငယ်ချင်းတွေကနေအမှန်မရှိဘူးလားပြောတာတောင်းကာကွယ်ပေးခဲ့တယ်။နေမကောင်းရင်တောင်းစေစားစရာလိုအပ်တာအကုန်သွားဖို့ဖြည့်ဆည်းပေးခဲ့တယ်။ဒါတွေပြောနေရတာနာမည်ကောင်းစုနေတာမဟုတ်ဘူး။နေမိသားစုနဲ့အတိုင်းဝိုင်းအကုန်လုံးငါဘလောက်ကောင်းလဲအသိဆုံးချောင်းနဲ့တစ်ခါမှချပြပြီးမပြောဘူး။ငါတစ်ခါမှမဖြောက်ပန်းဘူး။နေအတိတ်တွေကိုလည်းစိတ်ဝင်စားအကုန်အကောင်းပြုပြင်ပေးမယ်ဆိုတဲ့စိတ်နဲ့တွဲခဲ့တာခုတော့ရှင်သာလွန်းလို့ကိုကဘလောက်ကောင်းကောင်းလုပ်ရတာပဲဆိုတာသိသွားလို့နာကြီးလွန်းလို့အရှက်ခွဲတာမဟုတ်ဘူးနင်တို့ရဲ့အောက်တန်းကျတဲ့လုပ်ရတွေကိုမြင်စေချင်တာငါဘလို့ခံစားရလဲဆိုတာသိစေချင်တာချားရင်နင်တို့ဖြစ်ပြနေတာတွေမသိဘူးစိတ်ဝင်စားခဲ့ဘူးပြက်နေတဲ့အချိန်မှာပြန်လက်ခံပေးတဲ့အချိန်ထိဖြစ်ပြနေကြတာဘလို့မှလည်းမခံနိုင်တဲ့အောက်တန်းကျတဲ့လုပ်ရတွေပဲအစကတည်းကတီးခဲ့ရင်ပြန်တောင်းလက်ခံမပေးဘူးတယောက်ကလည်းအသေးအတန်ပြန်လာခြင်းနဲ့နောက်တယောက်ကလည်းအရာကိုလက်ခံပေးပြီးကြိတ်ပြီးဖြစ်နေကြတယ်။စိတ်ဓာတ်တွေအောက်တန်းကျလွန်းလို့အော်ဂလီဆန်နဲ့လို့တင်ထားတာပါ။ဆလက်ပီသူမကအမားကတော့ဟန်မဆောင်တတ်တယ်လို့ two face လည်းမလုပ်တတ်ဘူး။အစီအတိုင်းလူတိုင်းကိုစိတ်ရင်းနဲ့ပဲဆက်ဆံတယ်။ broken family ကလာလို့မြတ်တန်ငန်လို့တယောက်ထဲဘဝမှာဆိုပြီးတွေ့တာခဲ့တယ်။တယောက်ထဲရုန်းကန်ရလို့အနာမှာကိုယ့်ကိုချင်ပြီးရောဆိုပြီးတခြားဘာမှမလို့အဲ့လို့တွေ့တာခဲ့မိတယ်။အခုတော့ပတ်သက်မိခဲ့တဲ့ကိုဝါရွင်နဲ့နိုင်ငံရေးတွေဖြစ်နေတဲ့ကြားတဲ့အားလုံးကိုအနှောက်အယှက်ဖြစ်သွားစေရင်လည်းတောင်းပန်ပါတယ်ဒီလို RS ထဲကအရန်ယုံထွက်ချင်နေပြီမို့မိုင်ရိုင်းနေရာတောင်းလက်မလွတ်ပေးနိုင်ကြပဲဆက်ပြီးမိုင်ရိုင်းနာတွေခံနေရလို့ပါလက်လွတ်ပေးပါတော့တောင်းပန်ပါတယ်ဆိုပြီးပြောလာခဲ့တာပဲဖြစ်ပါတယ်ဆယ်လျော်ပရိသတ်များအားလုံးလည်းမထင်မထားတဲ့ကိစ္စတစ်ခုအတွက်အရန်ကိုအံ့ဩမိမယ်လို့ထင်ပါတယ်နော်ဆယ်လီရဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားအောင်ပါမလို့ဆယ်လီရော Channel ကို Like and Subscribe လုပ်ပေးပါအောင်လို့အားလုံးကိုတောင်းဆိုလိုက်ပါရစေ။